မန္တလေးမြို့မှာရှိတဲ့ဂရင်900အယိုးစေယုံကစေယုံအုပ်ကြီးအပါအဝင်3ဦးကိုအခရီးကော်မရှင်ထံတိုင်ကြားထားမှုနဲ့ပတ်သက်လို့စတင်စစ်ဆေးမှုတွေပြုလုပ်နေပါတယ်။ဒီသတင်းကိုတော့နိုင်လင်းဦးကပေးပို့ထားပါတယ်ရှင်။မန္တလေးမြို့မှာရှိတဲ့ဂရင်900အယိုးစေယုံကစေယုံအုပ်ကြီးအပါအဝင်3ဦးကိုအခရီးကော်မရှင်ထံတိုင်ကြားထားမှုနဲ့ပတ်သက်လို့ဩဂုတ်လ10ရက်နေ့ကစတင်ပြီးဌာနတွင်စစ်ဆေးမှုတွေပြုလုပ်နေပါတယ်။ဩဂုတ်လ10ရက်နေ့ကစစ်ဆေးမှုမှာတော့တိုင်ကြားထားသူတွေဘက်ကစတင်စစ်ဆေးနေတာဖြစ်ပါတယ်။စေယုံအတွင်းကလက်ဖက်ရည်ဆိုင်တွေဟာကားဆိုင်ကအနန္ဌာနတွေအတွက်တရားဝင်ထင်တာခေါ်ရမှာစေယုံအုပ်ဌာနကွဲစီးကြီးနဲ့အငယ်တန်းစီးစတဲ့စေယုံတာဝန်ရှိသူတွေကတင်တာပေးမယ်ဆိုပြီးငွေယူခဲ့တဲ့အတွက်တိုင်ကြားခဲ့တာပါ။တိုင်ကြားရမှာစေယုံအတွင်းအလုပ်လုပ်ကိုင်နေသူတွေအပြင်စေယုံဝန်ထမ်းတွေလည်းပါဝင်ပြီးစုစုပေါင်း14ဦးလက်မှတ်ထိုးကမေလနောက်ဆုံးပတ်ထဲကတိုင်ကြားခဲ့တယ်လို့သိရပါတယ်။ကလေးရုပ်တူစီယုံကြီးပေါ့နော်အဲဒီရုပ်တူစီယုံစီယုံအုပ်ကြီးရဲ့ကျွန်တော်တို့ဒီတင်တာပဲကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်တယ်ပြောငွေရေယူထားပြီးသိမ်းပြီးစေပေါ့ကျွန်တော်ဆက်သိမ်းပြီးစေဒီလိုပဲဆက်သိမ်းပြီးစေဖြေးစရာသိမ်းပြီးစေသိမ်းပြီးစေစေးစွာသိမ်းပြီးစေယူထားပြီးတော့ကျွန်တော်ကတော့ဒီပေါ့ပတ်သက်နေယူထားပြီးတော့ဒီငွေပြန်ပေးမယ်နဲ့တင်တာပေးမယ်ဆိုရင်ငွေပြန်ယူထားပါတယ်ဆက်ငွေကိုပြန်မပေးဘူးကျွန်တော်ရဲ့လုပ်ငန်းကိုလည်းအခုလက်ရှိမပေးသေးပါဘူးအဲတော့ကျွန်တော်ကတိုင်ထားတာပါအဲ့တော့ကိုကျွန်တော်ဒီခေါ်စစ်ပါတယ်စစ်တဲ့ဖွင့်ကျွန်တော်ခေါ်ကြပါတယ်မှတ်ကမ်းပါတယ်စစ်တဲ့ဖွင့်တိတိကျကျပါပဲလို့တာခိုင်းတာစေယုံအုပ်ကြီးနဲ့တာဝန်ရှိသူတွေက2019ခုနှစ်ဖေဖော်ဝါရီလကစပြီးလူနာဆောင်တွေကငွေကြေးတောင်းခံတာတွေအခါကြီးရက်ကြီးမှာလူခံတာတွေဌာနကွဲစီးရေးကြီးကခြေထုလက်ထုနဲ့အာပြုကရိယာအလုံးယုံဆောက်လုပ်တဲ့အချိန်ကစီမံကိန်းမှာတည်တဲ့တန်ချောင်းတွေကိုကိုကျိုးအတွက်အသုံးပြုတာတွေကိုလည်းတိုင်ကြားထားတယ်လို့သိရပါတယ်။ဒီဖြစ်စဉ်ဟာဖြစ်နိုင်ချေရှိမရှိစစ်ဆေးတဲ့အဆင်ပဲရှိသေးတယ်လို့တိုင်ကြားခံရတဲ့ဌာနကွဲစီးကြီးကပြောပါတယ်။သူ15ယောက်ပါတယ်နော်အာဂရီဘက်မှာလူ15ယောက်လက်မှတ်ထိုးထားတယ်။တယောက်ကလက်မှတ်မထိုးဘူး။14ယောက်လက်မှတ်ထိုးထားတယ်။အာဂရီကိုတင်တယ်။အမလည်းသိပါတယ်အာဂရီကတင်မှန်ရင်တစ်ခါတည်းဆွဲစီတာ။သူတို့တင်ထားလား9လပိုင်းကုန်နေရတင်တာ။ဟုတ်တယ်နော်။အခုမှဆက်တယ်။ဒါမှအာဂရီကပြောပါတယ်ဒါဒီအာဂရီမမြောက်ခုကျွန်တော်တော့တုံးတက်တာပါเนาะအာဂရီမမြောက်လို့ကျွန်တော်တို့ဝင်ကြီးဌာနကိုချပေးလိုက်ဝင်ကြီးဌာနကလည်းဒါကျွန်တော်တို့ကုဒယူစီဌာနညွန်ကြားမှုချက်ကိုထပ်ချပေးတယ်ကုဒယူစီဌာနညွန်ချက်ကလည်းဒါဒီနိုင်ငံဝန်ထမ်းဥပဒေအရရှေးဦးစုံစမ်းစစ်ဆေးမှုပြုဖို့ဌာနဆိုင်ရာစုံစမ်းရှေးဦးပဲဒီအပြစ်ကတကယ်ရှိတယ်ဆိုရင်ဌာနဆိုင်ရာဝင်ပါเนาะဒါရှေးဦးဒါဒီဖြစ်စဉ်ကချက်နိုင်ချေရှိမရှိဒါစစ်ဆေးတဲ့အဆင့်ပဲရှိဒါအပြင်တိုင်ကြားထားတာတွေကမဟုတ်မှန်ဘူးလို့လည်းဦးအောင်ကျော်ဦးကပြောပါတယ်။တိုင်ကြားခံရတဲ့ဌာနကွဲစီးကြီးဦးအောင်ကျော်ဦးဟာတိုင်းကုသရေးဦးစီးဌာနအုပ်ချုပ်စီမံဦးစီးမှုအဖြစ်ယာရုတိုးထားပြီးဖြစ်ပါတယ်။နောက်ရက်တွေမှာတော့တိုင်ကြားခံရသူတွေကိုဆက်လက်စစ်ဆေးသွားမယ်လို့သိရပါတယ်။ကျွန်တော်နိုင်လင်းဦးပါ။